Okay TBH Labs နေကြိုဆိုပါရစေကျွန်တော်တို့ Smart TV တွေ showcase မလုပ်ဖြစ်တာကြာပြီဆိုတော့ဒီနေ့မှာ Syinix ရဲ့ A51 series ကို showcase လုပ်ပေးမယ်ပြီးတော့3နှစ်ပြည့် anniversary အထိမ်းအမှတ်အတွက် Syinix product ခုခုကိုဝယ်ထားတဲ့သူတွေအတွက်55လက်မ 4K TV giveaway လုပ်ဖို့ရှိတယ်ဆိုတော့အသေးစိတ်သိချင်တယ်ဆိုလို့ရှိရင် Syinix electronic page မှာတစ်ချက်သွားကြည့်လိုက်ကျွန်တော်တို့comment ထဲမှာ link လေးထည့်ပေးထားမယ်Okay so product အကြောင်းကိုနည်းနည်းပြောမယ် Syinix မှာလက်ရှိ Android TV series မှာ3မျိုးရှိတယ် A51 series မှာ32လက်မလက်မ40 43လက်မအဲ့ဒါတွေရှိမယ်သူထက်နည်းနည်းပုံမြင့်တဲ့ဒီ U51 series ပေါ့နော်အဲ့ဒီကောင်ကကျတော့ 4K ကိုမှ50 55လက်မနောက်ဆုံး Q51 series ကကျတော့65လက်မ QLED TV QLED ပေါ့ A51 series က2020လောက်တုန်းက showcase လုပ်ခဲ့ဘူးတဲ့ Android TV တွေထက်တစ်ဆင့်ပုံမြင့်တဲ့ series လို့ပြောရမယ်အခုကျွန်တော်တို့စီကိုရောက်နေတဲ့ TV က Syinix A51 series ကမှ 40 A51 လို့ခေါ်တယ်လက်မ40 A51 ဆိုမြင်ရတဲ့အတိုင်းပဲ design ပိုင်းကတော့အခက်ပပလေးနဲ့ modern ဖြစ်တယ်တော့ frameless design ဆိုတဲ့အတိုင်းပဲဘေးပေါင်တွေရောအပေါ်အောက် bezel လေးတွေရောတော်တော်လေးသေးတယ်ကြည့်ရတာ immersive experience ရတယ်ပေါ့နော် frame တွေကသူက metal ကိုမှအနောက်ဘက် housing ကကျတော့ plastic နဲ့လုပ်ပေးထားတယ်အနောက်ဘက်ချမ်းတွေမှာသူက port တွေကိုနှစ်နေရာခွဲပြီးထည့်ပေးထားတယ်အောက်ဘက်ပိုင်းမှာ LAN port HDMI port 2ခု USB 2.0 port တစ်ခုညာဘက်ချမ်းမှာ audio jack USB 2.0 port တစ်ခု AV port external audio system အတွက် digital audio out ပြီးတော့ satellite antenna အတွက် ANT2 satellite port ပြီးတော့ yo-yo TV antenna တွေနဲ့ချိတ်ဖို့အတွက် antenna port တစ်ခုအဲ့ဒါတွေအပြင်နောက်ထပ် HDMI port တစ်ခုလည်းတစ်သက်ထပ်ပါသေးတယ်ဆိုတော့ HDMI port ကစုစုပေါင်း3ခုပါတယ်ဆိုတော့ console တွေအပါအဝင် entertainment ပစ္စည်းတွေအကုန်လုံးနဲ့ချိတ်ဖို့အတွက်လုံလုံလောက်ရှိတယ် TV ရဲ့အောက်ဘက်ချမ်းမှာကျတော့သူက power button လေးပါတယ်သူ့ရဲ့ stand က plastic ပဲ stable ဖြစ်တဲ့လောက်ဖြစ်တယ်ဆိုပေမဲ့ကျွန်တော်သာဆိုလို့ရှိရင်တော့ဒီလိုမျိုး frameless TV ကို Versa mount နဲ့ပဲနေရံမှာပဲကတ်ထားပြမှာ TV မကြည့်ဖြစ်တဲ့အချိန်တွေမှာလည်း screen saver ဒီရှုခင်းပုံစံလေးတွေနဲ့ဆိုလို့ရှိရင်ကိုယ့်ရဲ့ air gun လေးရဘယ်လိုပြောမလဲ decoration တွေနဲ့အလှဆင်ထားသလိုမျိုးလေးဖြစ်နေတာပေါ့နော် display ကသူက LED panel ပဲအဲ့ဒါကိုမှ A+ grade လို့ရေးထားတယ် TV တွေမှာတွေ့ရတဲ့ A+ grade panel ဆိုတာတော့ panel အမျိုးအစားကိုပြောတာမဟုတ်ဘူး panel ရဲ့ quality ကိုပြောတာဆိုလိုချင်တာက A+ grade panel တွေမှာသူက QC တေချာလောက်ထားပြီးတော့ချစ်ရပွန်းရထင်တာတို့အယောင်မမှန်တာတို့tinted ဖြစ်နေတာပေါ့နော်ခဲအောင်ဖြစ်နေတာအစိမ်းအောင်ဖြစ်နေတာအဲ့လိုဖြစ်နေတာမျိုးတို့အယောင်မညီတာအလင်းမညီတာမျိုးတို့အဲ့လိုမျိုးပြစ်ချက်တွေမရှိသလောက်နဲတယ်လို့ပြောချင်တဲ့သဘောမျိုးပေါ့ဒီ TV ရဲ့ resolution က 1080p ပဲ32လက်မ screen ဆိုလို့ရှိရင် 720p နဲ့လာတယ်50 inches နဲ့ဆိုလို့ရှိရင်တော့ 4K ဖြစ်သွားမယ်ဆိုတော့ panel quality ကဘယ်လိုနေလဲပထမဦးဆုံးပေါ့နော် out of the box မှာ first impression အရာတော့ color တွေကနည်းနည်းလေးမွဲချော့ချော့ဖြစ်တဲ့ဘက်ကိုရောက်တယ်အဲ့ဒါနဲ့ကျွန်တော်တို့ display setting နဲ့ဝင်လိုက်တယ်ပေါ့နော်ဝင်လိုက်ပြီးတော့ vivid mode လောက်ကိုပြောင်းလိုက်ပြီဆိုလို့ရှိရင်တော့အဆင်ပြေသွားတယ် brightness ကလည်းတော်တော်လေးများတယ်ပြီးတော့ HDR10 HDR10 plus အဲ့ဒါတွေလည်း support လုပ်တယ် YouTube က HDR video တွေနဲ့စမ်းကြည့်တဲ့လောက်ကတော့အလုပ်ဖြစ်တယ်လို့ပြောလို့ရတယ် LED panel ဖြစ်တဲ့အတွက်အရင်ကြီးမဲတူးပြီးတော့ perfect ဖြစ်ပြီးတော့မှောင်ပိန်းနေတဲ့ black level ကိုတော့ရမှာမဟုတ်ဘူးကြည့်ရတာတော့တော်တော်လေးအဆင်ပြေပါတယ်ခင်ဗျားတို့က YouTube တို့ Netflix တို့မှာ HDR content တွေကြည့်ပြတဲ့သူဆိုလို့ရှိရင်ဒီ TV ကပေးရတဲ့တော်တော်တန်တယ် viewing angle တွေတော်တော်ကောင်းတယ်ပေါ့နော်နောက်ထပ်သဘောကျတာ speaker သူ့မှာပါတဲ့ speaker က built-in speaker TV မှာပါလာလို့တော့မထင်ရဘူးမသိရင်ဆောင်းမတက်ထားသလိုပဲ12 watt speaker နှလုံးပါတယ် total output က24 watt ဖြစ်သွားတာပေါ့ဆိုတော့အတန်းတော်တော်ကျယ်တယ်ပြီးတော့ Dolby Atmos လည်း support လုပ်တယ်ဒါပေမဲ့ out of the box မှာ Dolby Atmos ကဖွင့်မထားဘူးကျွန်တော်တို့ကလီကြီးတလောက်မှာလည်းမဖွင့်ထားတာတော့အတန်းနည်းနည်းပိုကျယ်တယ်လို့ပိုလည်းကောင်းတယ်ဆိုတော့ Dolby Atmos အစားကိုဒီ surround sound ဆိုတာလေးဖွင့်ကြည့်လိုက်လို့ရှိရင်ပို့ပြီးတော့ full sounding ဖြစ်သွားစေတယ် TV မှာပါတဲ့ speaker အနေနဲ့ကတော့ပြောမယ်ဆိုတော်တော်လေးသဘောကျစရာကောင်းတယ်အကောင်းဆုံးရတစ်ခုပေါ့နော်ဒီကောင်ကပြောရင်နည်းနည်းတော့ခက်အောင်နေပြီဗျသူနော်နောက် generation တွေ layer 2လို့ပါလို့ရှိတယ် UI တော့ကကြတော့ तू က Android 11 base tvOS ကိုသုံးမိထားတယ် UI အခုမြင်ရတဲ့အတိုင်းပဲ minimal ဖြစ်တယ်အကုန်လုံးရှင်းရှင်းလင်းလင်းတတရရလေးရှိတယ် navigate လုပ်ရတာလည်းတော်တော်အဆင်ပြေတယ်ပြီးတော့သူ့ရဲ့ remote မှာ dedicated button တွေပါတယ်ဆိုတော့ဟိုရွှေ့ဒီရွှေ့တွေတိတ်လုံးနေကြမလို့ YouTube ဖွင့်ရင် YouTube Club နဲ့ Netflix ဖွင့်ရင် Netflix Club နဲ့ Amazon Prime Club လည်းပါတယ်ပြီးတော့သူ့မှာ Play Store လည်း built-in ပါပြီးသားဆိုတော့ကြိုက်တဲ့ app ကို Play Store ကနေပြီးတော့ download လုပ်လို့လည်းရတယ်ဥပမာဘောလုံးမွဲပြတဲ့ channel တွေပါတဲ့ app ဘာညာ
အဲ့ဒါ download ရတယ်ဗျာအဲ့ဒီအတွက်ကို storage မှာနေရာလွတ်နောက်ထပ် 3GB လောက်ရှိတယ်ဆိုတော့တော်တော်များများသွင်းလို့ရပါတယ် Google Assistant အတွက်ကိုလည်းသူက button တက်ထည့်ထားတယ်ဆိုတော့ခင်ဗျားလည်းနည်းပပဘိုးလို့မှုတ်တက်မယ်ဆိုလို့ရှိရင်ကိစ္စဝိစ္စတော်တော်များများကိုဘိုးလို့မှုတ်ပြီးဖြည့်ရှင်းလို့ရတယ် app ဖွင့်ချင်တာပဲဖြစ်ဖြစ်နော် app ထဲက content တွေရှာချင်တာပဲဖြစ်ဖြစ် assistant button လေးကိုနှိပ်ပြီးတော့အတန်နဲ့ရှာခိုင်းလို့ရမယ်ဗျာ remote နဲ့စာရိုက်ရတာက Wi-Fi ချိတ်တဲ့အချိန်နဲ့အကောင့်ဝင်ရတဲ့အချိန်နဲ့အဲ့လောက်ပဲရှိမယ်ကျန်တဲ့အချိန်ဒီမှာအတန်နဲ့ပဲသွားလိုက်ပြီးတော့သူက Chromecast built-in လည်းပါတယ်ဆိုတော့ဖုန်းကနေပြီးတော့ cast လုပ်ပြီးတော့လည်းကြည့်လို့ရတယ်အဲ့ဒါလည်းအတားချက်နောက်တစ်ခုပဲဘာလို့လဲဆိုလို့ရှိရင် Chromecast ကဝယ်မယ်ဆိုလို့ရှိရင်တသိန်းအောက်ထက်လောက်ကထပ်ပေးရသေးတယ်လေမပါဘူးဆိုလို့ရှိရင်ပြောပါတယ် performance ကကြတော့ core CPU နဲ့ GPU နဲ့လို့ပဲရေးထားတယ်ဘာ model လဲဆိုတာတော့ကျွန်တော်တို့မသိရဘူး app အဝင်အထွက်တွေအပိတ်ဖွင့်နေမှာတော့နည်းနည်းလေးစောင့်ရတာမျိုးရှိတယ်ဆိုပေမဲ့ app ထဲရောက်သွားပြီဆိုလို့ရှိရင်တော့ loading ပါညာမြန်ပါတယ်ဥပမာ YouTube တန်နေကြီးတွေပေါ်လာဖို့အတွက်အကြာကြီးစောင့်နေရတာဘာညာမျိုးအဲ့လိုမျိုးတော့မဖြစ်ဘူး Wi-Fi အတွက်ကလည်း DTV မှာ 5GHz ရော 2.4GHz ရော dual band support လုပ်တယ်ဆိုတော့ခင်ဗျားအိမ်က router 5GHz ရတယ်ဆိုလို့ရှိရင် cast ပဲဖြစ်ဖြစ် streaming လုပ်တဲ့အခါပဲဖြစ်ဖြစ် connection ပိုကောင်းတာပေါ့ပြီးတော့ old school တွေအတွက်ပေါ့နော် DVB T2S2 အဲ့ဒါတွေတခါလေးပါပြီးသား setup box တွေတည်တံ့ထုတ်ဝယ်ကြမလို့ဆိုတော့သူ့ရဲ့မူရင်းဈေးက 6,8500 အဲ့ဒါကိုဒီ January 1ရက်နေ့ကနေပြီးတော့3ရက်နေ့ထိလုံးမဲ့ anniversary promotion မှာဝယ်မယ်ဆိုလို့ရှိရင် 4,9500 နဲ့ရမယ်5သိန်းအောက်ဖြစ်သွားတာပေါ့နော်မူရင်းဈေးနဲ့ဆိုလို့ရှိရင်တော့တခြား brand တွေထက်အများကြီးပိုတယ်နေလို့မထင်ရဘူးဆိုပေမဲ့ promotion price နဲ့ရမယ်ဆိုလို့ရှိရင်တော့တေချာပေါက်ပေးရတဲ့ဈေးနဲ့တန်တယ် TV ဝယ်မယ်လို့စိတ်ကူးထားတာပဲဖြစ်ဖြစ် New Year လက်ဆောင်ပေးချင်တာပဲဖြစ်ဖြစ်32လက်မကလည်းသေးတယ်43လက်မလောက်ကလည်းဈေးနည်းနည်းများတယ်ဆိုတော့နည်းနည်းဂျားတွေကဟာလေးတွေဈေးတင်တာရှာနေတဲ့သူတွေအတွက်အခုကျွန်တော် showcase လုပ်ပေးလိုက်တဲ့လက်မ40လေးက promotion price နဲ့ဆိုလို့ရှိရင်တစ်ချက်ကြည့်တင်တယ်လို့ကျွန်တော်တို့မြင်တယ်ဆိုတော့အခုကြည့်နေတဲ့ထဲမှာရော Syinix brand TV သုံးနေတဲ့သူတွေရှိလားဘယ်လိုနေလဲအောက်က comment တွေမှာတစ်ချက်ဝင်ရောက်ဆွေးနွေးခွင့်သွားလို့ရပါတယ် Okay နောက်ဒီမှာတွေ့တော့